အေယာဝတီမြို့ရဲ့ကြီးမှုကြောင့်မကွေးတိုင်းစိတ်ဖြူမြို့နယ်နဲ့စလင်းမြို့နယ်ကကြေးရွာတွေမှာလည်းရေကြီးရေရှက်မှုတန်ခံစားနေရပါတယ်။ဥစော်ဖေကသတင်းပေးပို့ထားပါတယ်ရှင်။အေယာရီမြေဟာရင်းနှစ်တွေနဲ့ဆိုင်ရင်စိုးရင်ရေမှတ်ကိုအစမတန်မြင့်တက်နေခဲ့တာပါ။စိတ်ဖြူမြို့နယ်အတွင်းကရေလေတောင်ရွာသားအင်းနဲ့တန်းစလုံးကြီးရွာတွေမှာလည်းရင်းနှစ်မြုပ်တံခံစားနေရတဲ့အတွက်ဒေသခံတွေကစိတ်ဖြူစလင်းကားလမ်းဘေးနဲ့ရေလွတ်ရာနေရာတွေမှာပြောင်းရွှေ့နေထိုင်နေကြတာပါ။ကျွန်တော်တို့ဒီနေရာမှာဘူရောဥစပြီးရောက်တဲ့လူကဟိုမြေအနည်းဆုံးလူက9ရက်လောက်ရှိသွားပြီ။နည်းနည်းဟိုတစ်ဆင့်နဲ့တစ်ဆင့်ပေါ့9ရက်ရှိတယ်4ရက်ရှိတယ်3ရက်ရှိတယ်ပေါ့။အဲ့လိုမျိုးတွေရှိကြပါလား။အော်ဒီကြီးကကျွန်တော်တက်တက်မှာဆိုလို့ကျင်တော့ဒုတိယအဆင့်ဟိုကျွန်တော်တို့အိမ်အောင်ကြပြီးကတာဆိုလို့ကျင်ကျွန်တော်ဟိုနေရာမှာဆိုလို့ကျင်လက်ကုတ်တပေါက်ကျွန်တော်အဲ့မှာတိုင်းဒီကိုဟိုဥကင်းဥကင်းမဲ့တွေခြားရောက်ခဲ့တွေခြားပြီးတော့ထားခဲ့ရပါတယ်အခုရေတဲ့ကြီးပါတယ်ဒါပေမဲ့ရေကဒီလိုဟောမငစ်ပါဘူးနော်အဲ့တော့ကြီးလင်းနေရေသာတက်တာခုဟာအဲ့ရေတဲ့ငဲတယ်ငဲပြီးတော့ကြတော့တစ်ခါတည်းဘယ်လိုဖြစ်လာလို့ဆိုတော့ရေကြတော့ခါလေကျုပ်တို့၃ငန်း၃လို့မရတော့နော်ကျမကြီးခလေးတွေရောလူကြီးတွေရောရေကျွန်တော်မှရေတက်လာပြီတို့တဲ့ကနေပြီးတော့တမုံနဲ့ထည့်တာလာတမုံကနေ့နွားပြေးပုံမလို့တမုံယူရတယ်တော့တမုံနဲ့မှလက်လေးလေးရှိတယ်အနစ်ရေတဘုံကိုရေတဘုံကိုလက်လေးလေးအနစ်လေးလေးရှိအဲ့လားကိုတင်းသားကြည့်ပါဒီနေ့ရေဟာဒါမှကျွန်တော်လက်တက်မှာဒုတိယဒါမှအဆိုးဆုံးကခုကကျွန်တော်လက်တက်မှာပထမပဲရင်နှမြုပ်တဲ့တံမခန်းစားရပေမဲ့ဆလင်းမြုပ်ပေါ်ရှိလူမှုရေးအသင်းအဖွဲ့တွေအားလုံးပေါင်းပြီးရေပြေတံတင့်ပြည်သူတွေလက်တလောနေထိုင်စရာနဲ့စားတောက်စရာတွေကိုကယ်ဆယ်ရေးစခန်းဖွင့်ပြီးကူညီပေးနေတယ်လို့ရင်နှမြုပ်တဲ့နေရာတွေအထိလိုက်လံကူညီဆောင်ရွက်ပေးနေတာတွေလည်းရှိပါတယ်။ကျွန်တော်တို့က29ရက်နေ့အစပြီးရဲ့ဆိုကျွန်တော်တို့မျိုးပေါ်မှာရှိတဲ့မိဘပြည်သူတွေရှိတာထမင်းတုပ်တွေစင်ဟောပါပေါ့ထမင်းတုပ်တွေဒီကရလူခံပြီးကူညီတောင်းပြီးတော့ကျွန်တော်တို့ဒီရေပြင်းပြည်သူတွေကိုကြောင်းနေမှာဖွင့်ကြောင်းနေမှာနေရာချထားပြီးအဲစာရေးတော့ရေးအတွက်စီစဉ်ပြီးခဲ့တယ်ကိုရကိုပြန်ရောက်တဲ့အချိန်ကျလို့ရှိရင်ကလေးတွေဟာဒီစာပေသင်ကြားရဲ့နေရာမှာစာအုပ်စာရေးကိရိယာတွေအကုန်လုံးကရေးထဲမှာပါသွားတာဖြစ်တဲ့အတွက်ကျမတို့အဖွဲ့ကလည်းဒီလိုစာရေးကိရိယာထောက်ပံ့တဲ့အဖွဲ့ဖြစ်နေတဲ့အတွက်ကျမတို့တို့ကအကူအညီတောင်းပါတယ်အဲဒါမှမဟုတ်ကျမတို့ကဒီသူတို့ရေးကြသွားလို့သူတို့ရသူတို့ပြန်ရောက်သွားပြီဆိုလို့ရှိရင်ဒီရေးကြတော့အဖွဲ့အနေနဲ့ရွာတွေကိုအကုန်လုံးတရွာချင်းစီလိုက်ပြီးတော့ဒီစာရေးကိရိယာတွေပဲဒီစာအုပ်စာရေးကိရိယာလွဲအိတ်ခဲတာပေါ့ဗျလိုအပ်တဲ့ဟိုကုန်နစ်စာအုပ်ကအစတောင်းတုံးတောင်းတုံးသင်ခန်းစာရေးစာအုပ်တွေကအစရှာခွေးပြီးတော့ကျမတို့အကုန်လုံးကိုသွားပြီးတော့ကြာလူလမ်းမဲ့လူလမ်းမှာပါအေယာရီမြေဟာပြီးခဲ့တဲ့24နှစ်အတွင်းနည်းနည်း9နှစ်တိုင်းထွာချက်အရ1453စင်တီမီတာရှိနေပြီးအမြင့်ဆုံး1458စင်တီမီတာကနေလျော့နည်းလာနေတာလည်းဖြစ်ပါတယ်ကျွန်တော်ဇော်ဖေပါ